မင်္ဂလာပါဒီနေ့ခါကြတော့လာပေးမယ်เนาะဒီဒီ course number လေးတွေကကြတော့ဒီပြောမစွင်ဒီteacher တွေပေါ့เนาะစစ်တော်ရာနဲ့ချိတ်ဆက်နေတဲ့သူတွေဆိုလို့ရှိရင်တော်တော်များများဒီ number ဒီ course လေးတွေကိုသုံးကြတယ်ပေါ့เนาะအဲအကြောင်းမလို့ဒီနေ့လာပြီးမျှဝေပေးမှာဖြစ်တယ်เนาะဒီ course number လေးတွေပေါ့ပြောမစွင်เนาะအဲအကြောင်းမလို့ဒီအရာလေးတွေကကြတော့ထူးထူးခြားခြားလေးနဲ့တိတိတသားဝင်တယ်ပြီးတော့ဒီနေ့မျှဝေပေးမယ့်အကြောင်းအရာမှာဆိုလို့ရှိရင်ငွေတွေပေါ့နော်အများတန်းကိုယ်စီကိုဆက်မပြတ်ဝင်တဲ့အရာကတစ်ခုရှိတယ်နံပါတ်တစ်ခုပေါ့နော်နောက်တစ်ခုကကြတော့ပြောမစွင်တချို့ဆိုလို့ရှိရင်ထီတွေထိုးကြတယ်ချဲတွေထိုးကြတယ်ပေါ့နော်အဲ့လိုမျိုးထီပေါက်ချင်တဲ့သူတွေချဲပေါက်ချင်တဲ့သူတွေအဲ့လိုမျိုးတွေကိုလည်းဆောင်းထားသေးတယ်နံပါတ်လေးတစ်ခုကိုလည်းပေးမယ်နောက်တစ်ခုကကြတော့အရေးတကြီးငွေလိုတဲ့သူတွေပေါ့အရေးတကြီးငွေလိုတဲ့သဘောတရားကအခုချိန်မှာအရာကိုခက်ခဲဖြစ်နေတယ်ခက်ခဲဖြစ်နေလို့အရေးတကြီးငွေလိုတဲ့ဆိုတဲ့သူတွေအတွက်လည်းဒီနံပါတ်လေးကိုပေးမယ်နောက်တစ်ခုကကြတော့အကျွေးတွေပေါ့နော်တချို့ဆိုအကျွေးတွေရစရာရှိတဲ့သူတွေရှိတယ်အကျွေးတွေရစရာရှိတဲ့သူတွေအဲ့ဒီအကျွေးကိုပြန်လိုချင်တဲ့ပြောမစင်ပတ်စံတွေကြီးသွားပြီးတော့ပြန်မပေးဘူးဆိုလို့ရှိရင်အဲ့ဒီနံပါတ်လေးကိုဆောင်ထားဒါဆိုလို့ရှိရင်သူတို့ပြန်လာပေးလိမ့်မယ်အဲ့တဘောမျိုးပေါ့နော်ဒီနေ့ဆိုလို့ရှိရင်၄မျိုးပေးသွားမှာဖြစ်တယ်နော်၄မျိုးပေးသွားမယ်ဒါကြောင့်မလို့အရင်ဦးဆုံးကိုယ့်ရဲ့ဘောထက်ကိုရှင်းထားမယ်နော်ကိုယ့်ရဲ့ wallet ကို share ထားမယ်ကိုလိုမျိုးသူတွေရှိတယ်နော်မရှိဘူးလို့မတွေးနဲ့ရှိတယ်ဘာဖြစ်လို့လဲဆိုရှင်ကိုတိုင်ကလည်းဒီလိုမျိုးငွေနဲ့ပတ်သက်ပြီးတော့မှဘယ်လိုပြောမလဲပို့ပြီးတော့မှတိုးပွားခြင်းတဲ့သူတွေငွေတွေစပွားတိုးခြင်းတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့ကိုလိုမျိုးသူတွေလည်းရှိတယ်အဲ့ဒါကြောင့်မလို့ကုသိုလ်ယူထားနော်ကျေပြပြမယ်နော်တိုးရမယ့်ပုံပင်ကအနီအောင်တိုးမယ်နော်အခုဒီရေးမဲ့အရာပေါ့ရေးမဲ့ဆိုလို့ရှိရင်ပေါ့နော်အခုဒီတီချက်ပေးတဲ့နီလာကိုသုံးမဲ့ချင်ဆိုလို့ရှိရင်ဒီဘောပင်အနီအောင်လေးကိုပဲသုံးပေးနော်အနီအောင်လေးကိုပဲသုံးမယ်နော်အနီအောင်လေးကိုသုံးမယ်နောက်တစ်ခုကကြတော့ရှင်တို့တွေကရဝေးရွက်ရှိရင်ကရဝေးရွက်မှာသုံးမယ်ကရဝေးရွက်မရှိတဲ့သူတော့စက်ကူအဖြူလေးပေါ့နော်စက်ကူအဖြူလေးနဲ့လည်းသုံးလို့ရပါတယ်စက်ကူဖြူနဲ့လည်းသုံးလို့ရတယ်ဒါပေမဲ့ထိရောက်ဆုံးပေါ့နော်ပို့ပြီးတော့ powerful ဖြစ်တဲ့အရာကကြတော့ကရဝေးရွက်ပေါ်မှာသုံးပြီးရေးပြီးတော့သုံးထားတဲ့အရာကပို့ပြီးတော့ထီရောက်တယ်ကရဝေးရွက်ဆိုလို့ရှိရင်ဒီဟာပေါ့နော်အတိတယ်နော်ဒီကရဝေးရွက်ဆိုဒီလိုမျိုးဒီလိုရွက်လေးပေါ့နော်ဒီလိုရွက်လေးကိုတီချာတို့ကသုံးရတယ်နော်သုံးရတယ်ကရဝေးရွက်ပေါ်မှာရေးတာကပို့ပြီးတော့ထီရောက်တယ်နော်ပို့ပြီးတော့ထီရောက်တယ်ပြောမစွင်ဒီကရဝေးရွက်ဆိုလို့ရှိရင်တီချာတို့ကသုံးမဲ့ဆိုလို့ရှိရင်ဒီအချောဘက်မှာမဟုတ်ဘူးနော်ဒီအကျမ်းဘက်မှာပဲတီချာတို့ရေးမယ်เนาะဒီလိုမျိုးအသေးကရဝေးရွက်အသေးလေးရှိရင်အသေးလေးသုံးလို့ရတယ်အကြီးရှိရင်အကြီးသုံးလို့ရတယ်ဒါပေမဲ့အသေးလေးကကြတော့ဒီလောက်အရွယ်ပမာဏဆိုလို့ရှိရင်တော့ပို့ပြီးတော့ဆင်ပေးတယ်เนาะပို့ပြီးတော့ဆင်ပေးတယ်ဒီလိုမျိုးအရွယ်ပမာဏဆိုလို့ရှိရင်တီချာတို့ကဒီကိုယ့်ရဲ့ဖုန်းပေါ့เนาะဖုန်းရဲ့အနောက်ကပေါ့เนาะဖုန်းရဲ့ကဘာရဲ့အနောက်ကလည်းထပ်ထားလို့ရတယ်နောက်တစ်ခုကကြတော့ပတ်စံအိတ်တန်းမှာလည်းထပ်ထားလို့ရတယ်เนาะပတ်စံအိတ်တန်းမှာလည်းထပ်ထားလို့ရတယ်အခုဒီနေ့ပေးမဲ့အရာကိုတီချာကအယုံဆိုရှင်းပြပေးခြင်းတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီနံပါလေးတွေကကြတော့ရိုးရိုးကနေပြီးတော့လာတဲ့နံပါလေးတွေမဟုတ်ဘူးเนาะတကယ်ကိုဘယ်လိုပြောမလဲဈေးရနေရတဲ့သူတွေကြာရင်ရောလက်တီရှယ်လက်အခုပေးမယ်เนาะဒီမှာဈေးရရတဲ့သူတွေဆိုလို့ရှိရင်လည်းပေးမယ်အကုန်လုံးပေါ့เนาะ4မျိုးရှိတယ်เนาะ4မျိုးရှိတယ်အခုပေးမယ်4မျိုးစလုံးကကိုလိုအပ်တဲ့အချက်တွေဆိုရှင်ကိုလိုအပ်တဲ့လိုမျိုးသုံးလို့ရတယ်เนาะကိုလိုအပ်တဲ့ချက်စီမှာဆိုကိုလိုအပ်တဲ့လိုမျိုးသုံးလို့ရတယ်နံပါလေးတွေဖြစ်ပါတယ်ဒါလေးတွေကိုပေးသွားမှာဖြစ်တယ်အခုအညိုဆိုရှင်းပြပေးချင်တာကဒီနံပါလေးတွေဟာကြည့်လိုက်လို့ရှိရင်ကေကနာတစ်ခုပေါ့เนาะကေကနာတစ်ခုဖြစ်တယ်ကေကနာတစ်ခုဖြစ်ပေမဲ့လည်းဒီလိုတို့ကဒီနံပါလေးတွေကတာမန်တခြားသောနေရာနေလာတဲ့နံပါမဟုတ်ဘူးဒီဒီလိုတို့ရဲ့ universe code ပေါ့เนาะပြောမလို့သူ့စီကလာတဲ့ course number ပြောမစွင်အဲ့နံပါလေးတွေဖြစ်တယ်ဒါတွေကတီချာတို့ရဲ့ lucky နံပါလေးတွေဖြစ်တယ်ပြီးလို့ရှိရင်နောက်တစ်ခုကကြတော့တကယ်ကိုမှထူးခြားတဲ့အရာလေးဖြစ်တယ်ဒါပေမဲ့ရေးရမယ့်အရာကကြတော့တကယ်လို့ကရဝေးရွက်မရှိတဲ့သူဆိုရင်တော့စာရွက်မှာရေးပါစာရွက်မှာလည်းမရေးချင်ဘူးကရဝေးရွက်မှာလည်းမရေးချင်တဲ့သူဆိုရင်တော့ကိုယ့်ရဲ့လက်ကဝတ်နေရာမှာပဲရေးပါနောက်တခြားနေရာမှာတော့ရေးလို့မရဘူးလက်ကဝတ်နေရာလေးမှာပဲရေးမယ်ပြီးတော့ကရဝေးရွက်ရှိတဲ့သူဆိုလို့ရှိရင်ကရဝေးရွက်မှာရေးပြီးတော့ပတ်စံအိတ်ထဲမှာဆောင်းမယ်ဒါမှမဟုတ် 4 ရဲ့ cover ပေါ့နော်ကိုယ့်ရဲ့ 4 ရဲ့အနောက်ကခံထားတဲ့ cover ရဲ့အနောက်မှာလည်းထပ်ထားလို့ရတယ်။ဒါမှမဟုတ်လို့ရှိရင်ကိုယ်သွားနေတဲ့ပေါ့အိတ်လေးပေါ့နော်အဲ့လိုမျိုးအိတ်လေးထဲမှာလည်းထပ်ထားလို့ရတယ်။သူ့ကိုဒီတိုင်းလေးပဲထပ်သွားလို့ရတယ်နော်။ Okay ဈေးရောက်တဲ့သူတွေရောဒါမှမဟုတ်လို့ရှိရင်ငွေဆက်မပြတ်ဝင်ချင်တဲ့သူတွေဆိုလို့ရှိရင်ဒီနံပါတ်1နံပါတ်လေးကကြတော့ဒီနံပါတ်လေးဖြစ်ပါတယ်နော်တိကျပြပေးမယ်နော်မြင်ရတာတော့မသိဘူး
ခဏလေးနော်တွေ့လားတွေ့ရမှာမဟုတ်ဘူးထင်တယ်နော်တွေ့လားတွေ့လားတွေ့လားဒါပေမဲ့ပြောင်းပြဖြစ်နေလိမ့်မယ်နော်အာတီချာအော်ပေးမယ်နော်တီချာလေးလက်ရေးထားမယ်နော်တီချာအော်ပေးမယ်ဒီနံပါတ်လေးကကြတော့တီချာတို့က9နှစ်3ည9နှစ်3ခွန်လေးတရှိเนาะ9နှစ်တုံညာခွန်လေးတရှိဒါကကြတော့9လေးအဲ့ sorry sorry 9နှစ်တုံညာခွန်လေးတရှိเนาะ9နှစ်တုံညာခွန်လေးတရှိเนาะနောက်ထေချာလေးကြည့်မယ်เนาะတွေ့ရလား9နှစ်တုံညာခွန်လေးတရှိဒါ9နှစ်တုံညာခွန်လေးတရှိဒီဘာလဲဆိုလို့ရှိရင်ဈေးရောင်းတဲ့သူတွေလည်းဆောင်ထားလို့ရတယ်နောက်တစ်ခုကကြတော့ငွေစက်မပြတ်ဝင်ချင်တဲ့သူဆိုရင်ပတ်စံအိတ်ထဲမှာဆောင်ထားပတ်စံအိတ်ထဲမှာထည့်ထားမယ်ပြီးတော့ရှိရင်နောက်တစ်ခုကပတ်စံအိတ်ထဲမှာထည့်ထားလို့လည်းရတယ်ပြီးရင်ကိုယ့်ရဲ့ phone ပေါ့နော် phone ရဲ့ကဘာရဲ့နောက်မှာလည်းထည့်ထားလို့ရတယ်เนาะအာဒါကကြတော့ carry ရွက်ပေါ်မှာရေးမယ်เนาะအာရှင်းရှင်းပြောမယ်ဆိုလို့ရှိရင်ဒီချက်ကရေးစစ်ချင်တာက carry ရွက်ပေါ်မှာပဲရေးစစ်ချင်တယ်ဒီပို့ပြီးတော့ထိရောက်တယ်ပို့ပြီးတော့ထိရောက်တယ်ပို့ပြီးတော့ထူးခြားတယ်ပို့ပြီးတော့မှကိုယ့်စီကိုငွေတွေကဆက်မပြတ်ဝင်စီတဲ့နံပါတ်လေးဖြစ်တယ်เนาะဒါအကြတော့ဈေးရောင်းတဲ့သူတွေပဲဖြစ်ဖြစ်အာဥပမာကိုယ်ငွေတွေနဲ့ပတ်သက်ပြီးတော့အလုံးလုံးနေတဲ့သူဆိုရင်သူ့ဟာသူ့အုတ်တူဆက်မပြတ်ဝင်နေတာဝင်နေတဲ့နံပါတ်လေးဖြစ်တယ်เนาะဒါကြတော့အငွေကိုဆက်မပြတ်ဝင်စီတဲ့နံပါတ်လေးဖြစ်တယ်နံပါတ်1တကူသိရှင်လားနံပါတ်1တကူရေးလာပါမယ်ထူးထူးထူးเนาะနံပါတ်1ကကြတော့ရှင်တို့တွေโอเคနံပါတ်1ကကြတော့ဒီထဲမှာထီပေါက်ချင်တဲ့သူတွေရှိလားထီပေါက်ချင်တဲ့သူတွေဥပမာကိုယ့်ရဲ့လစာမဟုတ်ပဲနဲ့အပေါ်ဝင်ငွေတွေပေါ့နော်မဟုတ်ဘူးရတာတလို့လို့ဘောနပ်ရတဲ့အရာတွေအဲဒီလိုမျိုးတွေလိုချင်တဲ့သူတွေရှိလားအပေါ်ဝင်ငွေเนาะကိုယ့်ရဲ့လစာတွေကမဟုတ်ဘူးเนาะကိုယ့်ရေးဈေးရောင်းတဲ့လစာလေးတွေကမဟုတ်ဘူးเนาะပေါ်ဝင်ငွေလိုချင်တဲ့သူတွေရှိလားရှိလားရေးလာပြင်မယ်အပူဝင်ငွေပေါ့အပူဝင်ငွေเนาะအာဒီဥပမာဘယ်လိုပြောမလဲလစာမဟုတ်တဲ့ပတ်စံပေါ့လစာမဟုတ်တဲ့ပတ်စံအချဲပေါက်တာတို့ထီပေါက်တာတို့ဘောနာရတာတို့အာသူများတွေမုတ်မုတ်ဖို့ပေးတာတို့အာအဲ့လိုမျိုးလေးကိုလိုချင်တဲ့သူတွေဆိုရင်ဒီနံပါတ်လေးကိုသုံးမယ်မြင်ရလားသိမမြင်ရဘူးထင်တယ်เนาะတီချာအော်ပေးမယ်เนาะခွန်3နှင်း9နှင်း18ခွန်ခွန်3နှင်း9နှင်း18ခွန်စောက်လေးလေးနဲ့ရေးထားနော်ရေးပြီးမှကိုယ့်ရဲ့အဲ့ဒီကရဝေးရွက်ပေါ်မှာပြန်သွားရေးတရက်တရွက်ကိုတစ်ခုစီနော်ဒီကရဝေးရွက်ဥပမာအခုတီချက်ပေးမဲ့4မျိုးဆိုရင်4ရွက်လို့တယ်နော်ကရဝေးရွက်4ရွက်လို့တယ်အဲ့ကရဝေးရွက်4ရွက်ပေါ်မှာတစ်ခုစီတစ်ခုစီတစ်ခုစီရေးသွားမယ်နော်အနံပါတ်လေးရောပြီးတော့သွားမရေးနဲ့နော်အဲ့တရွက်တဲ့ပေါ်မှာသွားပြီးတော့မရေးလိုက်နဲ့ဘာလို့လဲဆိုရှင်သူကတရွက်ချင်းတရွက်ချင်းတရွက်ချင်းကိုရေးရမှာဖြစ်တယ်နော်ပြီးတော့3ရက်မှဘောပင်ကဘောပင်အနီပဲဖြစ်ရမှာနော်ဘောပင်အနီအောင်ပဲရေးမယ်ဘောပင်အနီအောင်ရတယ်ဆော့ပင်အနီအောင်ရတယ်နော်ပို့ပြီးတော့ထိရောက်တာเนาะဒါပို့ပြီးတော့မှပြောမဆိုရဲရဲပြတ်သားတဲ့တင်ကြတာဖြစ်တဲ့အတွက်ကြောင့်မို့ပို့ပြီးတော့မှမြန်တယ်ရတာမြန်တယ်เนาะရတာမြန်တာโอเคเนาะဒေတာဆိုလို့ရှိရင်နံပါတ်3သွားမယ်နံပါတ်3ကကြတော့တချို့တို့တွေအရေးတကြီးငွေလိုတဲ့သူအရေးတကြီးအရာကိုမှကိုမှလိုအပ်နေပြီအရာကိုမှပေါ့เนาะဒီဘယ်လိုပြောမလဲကိုမှကိစ္စအရာကိုရေးကြည့်တဲ့ကိစ္စပေါ်လာတဲ့အတွက်ကြောင့်မို့အရေးတကြီးငွေလိုတဲ့သူဒါကကြတော့တချို့မနေ့ကကိုမှတချို့အိုင်လာမန်နီရဲ့အောက်မှာတချို့ရေးပေးထားသေးတယ်เนาะအဲ့ဒါ၈၉ခွန်เนาะ၈၉ခွန်ကိုကြတော့တချို့တို့ကဒီစာရွက်မှာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကရဝေးရွက်မှာပဲဖြစ်ရေးလို့ရတယ်ဒါမှမဟုတ်ကိုနာမှာဘာမှမရှိဘူးကိုကလမ်းသွားရင်းနဲ့မှအဲ့လိုမျိုးလမ်းသွားရင်းနဲ့မှကိုကရေးတကြီးငွေလိုအပ်လာပြီဆိုလို့ရှိရင်တော့တချို့တို့ရဲ့လက်မှာရေးလိုက်မယ်နော်တချို့တို့ရဲ့လက်မှာရေးလိုက်မယ်ဒီလက်ကောက်ဝဲနေရာလေးမှာရေးလိုက်မယ်နော်ဒီနေရာလေးတစ်ခုပဲရေးရမယ်နော်ဒီနေရာလေးတွေမှာတချို့တို့ရေးမယ်နော်ဒီနေရာကကြတော့တချို့တို့ရဲ့ဒီနေရာကသွေးကြောလှုပ်ရှားတဲ့နေရာဖြစ်တဲ့အတွက်ကြောင့်မို့သူကတချို့တို့ရေးလိုက်တဲ့စာသားအကုန်လုံးကဘယ်လိုပြောမလဲတက်ဝင်လေအာဒါတချို့တို့သွေးကြောခုံနှုတ်ဖြစ်တဲ့နေရာပေါ့နော်သွေးခုံနှုတ်ဖြစ်တဲ့နေရာဖြစ်တဲ့အတွက်ကြောင့်မို့ဒီနေရာမှာတချို့တို့ကရေးတာဖြစ်တယ်နော်အဲ့ဒါကို၈၉ခွန်ဆိုတာကလည်းတချို့တို့ဒီ
ကလဝေးပြက်မှာလည်းရေးလို့ရတယ်စာပြက်မှာလည်းရေးလို့ရတယ်ဒါမှမဟုတ်ရှင်ဒီသွေးကြောရဲ့အပေါ်မှာပေါ့နော်ဒီနေရာမှာလည်းရေးလို့ရတယ်နော်ဒီနေရာမှာလည်းရေးလို့ရတယ်ဒါကကြတော့အမြဲတမ်းမဟုတ်ဘူးကိုကိုငွေကိုအရစ်တကြီးအရာကိုလိုအပ်နေပြီဆိုလို့ရှိရင်ရေးလိုက်နော်အဲ့လိုမျိုးငွေကိုအရာကိုလိုအပ်နေပြီကိုမှခက်ခဲအရန်ဖြစ်နေပြီဆိုရင်တီရှပ်ကိုတတိယလိုက်အာတီရှပ်ပြောထားတယ်ဒီကနေ့လေးရှိတယ်ဆိုပြီးတော့ပြောပြီးတော့ရေးလိုက်ဟုတ်ပြီလားနော်ဒါကကြတော့ရှစ်ကိုခုံဆိုလို့ရှိရင်ကိုတီရှပ်တို့ငွေကိုအလောတကြီးလိုတဲ့သူတွေအတွက်ဖြစ်တယ်နော်ဘာမှအရာကိုကိစ္စရေးကြည့်တဲ့ကိစ္စလေးဖြစ်ပေါ်နေတဲ့သူတွေပေါ့နော်အာဒါကကြတော့ဒါကနံပါတ်3ပဲကြတော့တီရှပ်တို့ဒီငွေကိုအရေးတကြီးလိုတဲ့သူတွေနော်အာဒါကကြတော့မနေ့ကလည်းတီရှပ်ပေးထားတယ်နော်မနေ့ကလည်းတီရှပ်ပေးထားတယ်ဒါကြောင့်မလို့တီရှပ်ကဟိုမနေ့ကဆိုလို့ရှိရင်တီရှပ်ပေးလိုက်တာကဘာဖြစ်လို့အဲ့လိုပေးလိုက်လဲဆိုလို့ရှိရင်တချို့ဆိုရင်လိုက်ရေးပြီးတော့အချက်ချင်းငွေဝင်လာလေးရှိတယ်ငွေပေါ်လာတာလေးရှိတယ်အဲ့လိုမျိုးလေးတီရှပ်ရေးပေးလိုက်တယ်ဒါပေမဲ့တချို့ကတချို့ကကြတော့နားမလဲတော့လာမေးကြတဲ့ခါကျတော့တီရှပ်ကအဲ့ဒီနံပါတ်နဲ့အကြောင်းကိုတီရှပ်ဒီညမှာပြန်ပြီးတော့မှညဝေပေးမယ်ဆိုပြီးတော့တီရှပ်ကလိုက်ကိုထွက်လာတာเนาะလိုက်ကိုထွက်လာတာအဲ့အဲ့လိုမျိုးเนาะโอเคဒါဆိုလို့ရှိရင်နံပါတ်3မှတ်မိပြီလားနံပါတ်3မှတ်မိပြီလားเนาะအဲ့နံပါတ်3ကကျတော့မနေ့ကလည်းသိထားပြီဆိုတော့မှတ်မိလောက်ပြီဆိုထင်တယ်เนาะเนาะโอเคဒါဆိုလို့ရှိရင်နံပါတ်လေနံပါတ်၄သွားမယ်နံပါတ်၄သွားမယ်เนาะနံပါတ်၄သွားမယ် ready ပဲလားနံပါတ်၄သွားဖို့ ready ရှိ ready ဖြစ်ပြီလားနံပါတ်၄သွားဖို့ ready ဖြစ်ပြီလားနံပါတ်၄သွားဖို့ ready ဖြစ်ပြီလားဖြစ်ပြီဆိုရင်ဖြစ်ပြီလို့ရေးပေးမယ်เนาะ ready ဆိုရင် ready လို့ရေးပေးမယ်เนาะ ready ဆိုရင် ready လို့ရေးပေးမယ်เนาะနောက်ကြနေပြီထင်တယ်လက်ဟုတ်လားเนาะဟိုဘာမှဖြစ်ဘူးเนาะပြန်ကြည့်လို့ရတယ်เนาะပြန်ကြည့်လို့ရတယ်ဒါမဲ့ဒီနေ့ပေးတဲ့နံပါတ်လေးကเนาะအရန်ကိုကောင်းတဲ့နံပါတ်လေးတွေဖြစ်တယ်เนาะကိုကဥပမာကိုဘယ်လိုမျိုးလိုချင်တာလဲလိုချင်တဲ့အချိန်မှာဒီနံပါတ်ကိုရေးပြီးတော့ကိုရဲ့ပတ်စံအိတ်တွေမှာပဲဖြစ်ဖြစ်ကိုသွားပဲအိတ်တွေထဲမှာပဲပြေကိုထည့်ထားလို့ရတယ်เนาะသဘောတရားကအဲ့လိုမျိုးเนาะโอเค ready ဖြစ်ပြီဆိုလို့ရှိရင်ဒီချက်တို့ကနောက်တစ်ခုကအဲ့ဒါကခုကကြတော့အကျွေးလိုချင်တဲ့သူအကျွေးဟောင်းလေးပေါ့နော်ဥပမာအကိုကိုပေးစရာရှိတဲ့သူကကိုကိုမပေးဘဲနဲ့ဖြစ်နေတယ်ကျွေးတားရတာခက်နေတယ်အာကိုရဲ့ကိုရစရာရှိတဲ့အကျွေးတွေပေါ့နော်သူများကိုပေးစရာမဟုတ်ဘူးနော်ကိုရစရာရှိတဲ့အကျွေးတွေပြန်လိုချင်တဲ့သူရှိလားဒီထဲမှာရှိလားဒီချေကြီးကျမမလေးအမတ်ခံပြီးတော့ချီးပေးထားတဲ့ဒါပေမဲ့မပေးကြဘူးကျမပဲစိုက်နေရတယ်ကျမပဲယောနေရတယ်အာလာပြီးတော့မြဲတမ်းလာမိတဲ့မိကုံးလေးဖြစ်တယ်အဲ့ဒီမိကုံးကိုဒီနေ့ပေးပါမယ်ဒီနံပါတ်လေးကိုပဲဆောင်ထားလိုက်တော့နော်လာပေးလိုက်မယ်နော်โอเคလားโอเคနော်ဒါဆိုလို့ရှိရင်ဒီချေပြောပေးမယ်နော်3 3 6 3 5 9 6 9နော်3 3 6 3 5 9 6ဒါဆိုလို့ရှိရင်ဒါဒီနံပါတ်လေးတွေက4ခုပေါ့เนาะ4ခုကိုကိုကဘယ်အခုကိုလိုချင်တာလဲဘယ်လိုအချက်ကိုကိုကရချင်တာလဲเนาะโอเคဒါဆိုလို့ရှိရင်ဒီနေ့မှာဒီချက်လာပေးသွားတယ်ဒီနံပါတ်လေးတွေကိုလည်းသေသေချာချာလေးနဲ့ဂရုစိုက်ပြီးဆောင်ပါเนาะမမားစေနဲ့เนาะမမားစေနဲ့ဆောင်ပြီးတော့ထားတာပါကိုကငွေကိုအရေးတကြီးလိုတာလားဒါမှမဟုတ်အကျွေးဟောင်းတွေပြန်လိုချင်တာလားဒါမှမဟုတ်ငွေဆက်မပြတ်ဝင်ချင်တာလားအဲဒီနံပါတ်လေးတွေကိုဒီချက်တို့ကသေချာလေးနဲ့လုတ်ထားမယ်เนาะထီပေါက်ချင်တဲ့သူဆိုလို့လည်းရှင်ထီပေါက်ချင်တဲ့ကေကင်းသားလေးကိုကိုဆောင်ထားမယ်အဲအဲ့လိုမျိုးပေါ့เนาะဒါကြောင့်မလို့ကိုရဲ့ပတ်စံအိတ်ထဲမှာပဲဖြစ်ဖြစ်ကိုရဲ့4ရက်ကဘာရဲ့အနောက်မှာပဲဖြစ်ဆောင်ထားပါဒီနေ့ကကြတော့ဒီအဲဒီအကြောင်းအရာလေးတွေကိုလာပြီးမျှဝေပေးသွားတာဖြစ်ပါတယ်အားလုံးမင်္ဂလာညချမ်းလေးပါ